ကြားတွေနဲ့ခွေးတွေနဲ့မွေးတော့နည်းနည်းတော့ခက်ခဲရှိမှာပါလေနော်အဲ့လိုမျိုး aggressive ဖြစ်တဲ့ကောင်တွေကနည်းနည်းတော့နဲတယ်ဆိုတဲ့ခါကျတော့သူတို့အတူတူထားလို့ရတယ်ဥမာအသီးရွက်စားတဲ့ကောင်ဆိုရင်အသီးရွက်စားတဲ့ဟာတွေပဲဥမာကြောင်လို့ခွေးတို့ raccoon တို့လိုမျိုးဆိုရင်တိတက်အဲ့လိုမျိုးလေးပေါ့ဟုတ်ချွဲတာကျတော့ကျွန်တော်စီမှာမဟုတ်အိမ်မှာရှိတဲ့လူတိုင်းကိုချွဲတာသူတို့ကတလေးဆန်လေးရအဲ့လိုသူတို့ကျင်နာလူဆိုရင်သူတို့တိတယ်အဲ့တော့ဘဒူးမဆိုကျွန်တော်မမဟုတ်ဘဒူးမဆိုကျင်နာပြီဆိုရင်သူတို့ကအရင်ချစ်ကြတယ်ပြီးရင်လူတွေထပ်ပူသစ္စာရှိတယ်အဓိကတော့ကျွန်တော်ကအပြင်းနေပါတယ်တွားလာလည်းအရင်နေပါတယ်နေတော့ကျွန်တော်အလုတ်လုတ်တယ်ကျွန်တော်အိမ်ပြန်လာရင်ကျွန်တော်ကလေးတွေစုံတယ်ဒါလူလေးတွေလိုပဲကျွန်တော်ခံစားရတယ်ဆိုတော့ကျွန်တော်ဟိုကလေးမြင်တော့စိတ်ချမ်းသာတော့ပုံမှန်နော်ဟိုတလိဆန်မွေးဖူးရဲ့လူတွေတော့တိမှာပဲကျွန်တော်အများကြီးမပြောတဲ့ဘူးအများကြီးပြောရင်တော့ကြမမွေးဖူးရဲ့လူတွေကြတမျိုးထင်မှာလို့ကြောက်တယ်ဟုတ်ချွဲတာကြောကျွန်တော်စီမှာမဟုတ်အိမ်မှာရှိတဲ့လူတိုင်းကိုချွဲတာသူတို့ကတလိဆန်လေးရအဲ့လိုသူတို့ကျင်နာလူဆိုရင်သူတို့တိတယ်အဲ့တော့ဘဒူးမဆိုကျွန်တော်မှမဟုတ်ဘဒူးမဆိုကျင်နာပြီဆိုရင်သူတို့ကအရင်ချစ်ကြတယ်ပြီးရင်လူတွေထပ်ပူသစ္စာရှိတယ်ဟိုထိုင်းရပေါ်မှာဟိုရန်ဖြစ်တဲ့အချိန်ကတော့အရင်ရှားပါတယ်ဒါပေမဲ့ကျွန်တော်မွေးရဲ့အကောင်လေးတော်တော်များများ aggressive ဖြစ်တဲ့ဟာလေးနည်းနည်းရှားတယ်။ဟိုနည်းနည်းဟိုအေးတဲ့ကောင်လေးများတယ်။ဟိုလိုမျိုးချန်လူတဲ့ကောင်လေးနည်းနည်းနဲတယ်။နဲတော့အရင်တော့ထိန်ချောင်ရမျိုးတော့မရှိပါဘူး။ဥမာဟိုကြားတွေနဲ့ခွေးတွေနဲ့မွေးတော့နည်းနည်းတော့ခက်ခဲရှိမှာပါလေနော်။အဲ့လိုမျိုး aggressive ဖြစ်တဲ့ကောင်တွေကနည်းနည်းတော့နဲတယ်။ဆိုတဲ့ခါကျတော့သူတို့အတူတူထားလို့ရတယ်။ဥမာအသီးရွက်စားတဲ့ကောင်ဆိုရင်အသီးရွက်စားတဲ့ဟာလေးပဲ။ဥမာကြောင်လို့ခွေးတို့ raccoon တို့လိုမျိုးဆိုရင်တိတက်အဲ့လိုမျိုးလေးပေါ့။ဟုတ်ဟုတ်တကောင်ရန်ချိန်စာဆဲရုပ်ရှင်ကကျွန်တော်လွန်ခဲ့၄နှစ်လောက်ကကမ္ဘောဒီးယားနေပြောမြန်မာနိုင်ငံမှာအဲဒီကျွန်တော်စပြောပထမဆုံးကန်လန်းနဲ့ရုပ်ရှင်ကပေါ့လေဒါပေမဲ့အဲ့ကတော့ Red Wall ဆိုတဲ့ရုပ်ရှင်ကအဲ့ရုပ်ရှင်ကကြီးကအချိန်၄နှစ်ကြာသွားတယ်ဂျာထမကလေးတရုပ်ဆောင်နေရစလူကြီးတွေဖြစ်လာတယ်ဆိုတော့ကျွန်တော်တို့အဲ့ကောင်မရိုက်ဖြစ်တော့အဲ့အချိန်မှာအခုနောက်ပိုင်းမှာကျွန်တော်ကလည်းကမ္ဘောဒီးယားမှာရိုက်ဖြစ်တော့ T-Striker နဲ့ပဲရိုက်ဖြစ်နေရရိုက်ဖြစ်တော့Rebel ကောင်းမရိုက်ဖြစ်ပါနဲ့နောက်ထပ် story တခုထပ်ပြီးရိုက်ဖြစ်တာပေါ့လေအဲ့အစားပေါ့ဟုတ်ရိုက်တဲ့ဟာကတော့သူက story ရပဲ၄နှစ်ကြာတာရိုက်တဲ့ဟာတော့အခု2000နဲ့အခုဆက်2024နော်24 2023ကရိုက်ထားတာဆိုတော့တစ်နှစ်ပဲကြာသေးတယ်ဟုတ်ဟုတ်ဟုတ်ရိုက်ခွေးထဲမှာအခု driver ဆိုလဲကိုယ့်ရဲ့ဟိုဘယ်လိုပြောကိုယ့်အကိုရင်းလိုပဲဖြစ်နေသူကလည်းအမြဲတမ်းကိုယ့်ရဲ့အခက်အခဲတွေလည်းအမြဲတမ်းကူညီပေးနေတဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဟိုကုမိသားစုပေါ့လေနော်အကောင်လုံးကုမိသားစုတွေနဲ့တူပဲပြီးရင်ဒီထက်မှပါတယ်မင်းသမီးရှင်းယူပင်တို့ဘာလို့ဆိုရလဲဟိုအရင်ကတည်းကလည်းကျွန်တော်နဲ့လည်းရှင်းနေတယ်ဆိုတော့တငယ်ချင်းနေပြီးတော့ထူးခြားအနေနဲ့တော့ဒီမှာဘရင်ရဲ့မြေဖြစ်တဲ့ Princess Jenna လေးပေါ့နော်သူကတော့သူပါလာအဲ့ဒါလေးကတော့ထူးထူးခြားခြားအနေနဲ့ဟိုကျွန်တော်တို့ဆုံတွေ့ရတဲ့မိတ်ဆွေအစ်တတွေပေါ့လေဆိုတော့အကောင်လုံးကလည်းတကယ်ညီကိုမောင်နှမအရင်လိုမျိုးလည်းဖြစ်တယ်ရှူတင်ထက်မှပြီးရင်အကောင်လုံးကတကယ် professional ခြားခြားနဲ့အနုပညာကိုယူတော့ကြတဲ့လူတွေပဲဖြစ်တော့အဲ့လိုမျိုးလူချင်းချင်းအလုပ်လုပ်ရအရင်ပြောကောင်းပါဟုတ်ကမလေးကလည်းတကယ်လဲအနုပညာကိုသူကအရင်ယူတော့တယ်ဟိုးငယ်ကလေးကသူကအရင်လဲတော်တယ်ပြီးရင်လူကြီးတွေလည်း respect အရင်ရှိတယ်ပြီးရင် talent ရှိတယ်ပေါ့လေနော်ပြီးတော့ဒီရုပ်ရှင်မှာသူနဲ့အတူတူလဲရိုင်းခွင့်ရတယ်ပြီးရင်သူတို့နိုင်ငံနာမည်ကြီးမင်းသမီးတွေနဲ့လဲရှိုက်ရတယ်ပြီးတော့ဟို driver ဆိုလဲသူတို့နိုင်ငံနာမည်ကြီး driver ဖြစ်တယ်ဆက်ခါကြတော့အဓိကနာမည်ကြီးချင်းမကြီးချင်းတဲ့မိတ်ဆွေအစ်တတွေရတာနဲ့တင်ကျွန်တော်အရင်ပြောပါတယ်ဟုတ်ဟုတ်တယ်ပထမဆုံးရုပ်ရှင်ကားမှာဆိုရင်အဲ့ဒီဘာလဲသူတို့ရဲ့ဟိုပါပေါ့အခု driver နားမှာ assistant driver လာနော်အဲ့ assistant driver ပြောရတာအဲ့ runway car ဆိုရင်သူကဟိုဘာလဲအပြင်သွားပြီဆိုရင်ကျွန်တော်ရဲ့အတန်နဲ့အော်သူ့ရဲ့အတန်နဲ့ကျွန်တော်ရုံနဲ့အဲ့လိုသွားရကမ္ဘောဒီးယားလူမျိုးတွေမမီးအောင်ဟာတာပါအဲ့ဆိုရင်သူတို့ကပြောရအောင်ဒီဟာဟိုဗါလဲအပြင်ကပိုင်းတကောဟိုကကြတော့ online ကမှာပိုင်းတော့အဲ့လိုမျိုးစားကြတယ်ဟာတာပါလဲအဓိကတော့ကမ္ဘောဒီးယားမှာလဲကျွန်တော်အတန်ဟိုအဲ့လိုဟိုပေါ့တိကျလူတွေနဲတယ်ကျွန်တော်အတန်ဟိုတခြားတယောက်နဲ့ပဲတွဲပြီးတော့ပဲမြင်ကြတယ်သူတို့က Facebook တွေမှာဝင်ကြည့်တော့တိတာပေါ့ခါကြကျွန်တော်အဲ့လို Facebook တွေမှာဟိုထားပါတော့ဖုန်ကြီးကားတွေပါလိမ့်စင်ဖုန်ကြီးကားအဲ့ဒီအတူလေးတင်ပြီးစင်ကမ္ဘောဒီးယားပြည်သက်တွေအားအကြည့်ပြော။အော်ဒီယာမသူ့ရဲ့အတန်စေးဆိုပြီးတော့အဲ့လိုမျိုးတော့ရှိတော့ပြောလို့တော့မတတ်ဘူးရှီကောင်းလည်းရှိလာနိုင်ပါတယ်ဟုတ်လဲဆိုကျွန်တော်လည်းကမ္ဘောဒီးယားမှာလုပ်နေတော့ကမ္ဘောဒီးယားကျတော့သူကဟိုနိုင်ငံလေးကကျင်းတော့ကျင်းတယ်ပြီးရင်သူကလူမျိုးတွေကလည်းစစစစီစီနဲ့
အဲ့လိုဒီနယ်ပယ်ထဲမှာလည်းအဲ့လိုမျိုးအကုန်လုံးကဟိုအရန်တခြား industry လိုမျိုးအများကြီးမရှိဘူးရှိတော့ဒီလူတွေနဲ့ပဲဝိုင်းဝေါ်ပြီးဒီနေရာကိုဟိုထူထောင်ထားတာဖြစ်တယ်ဟုတ်